အားလုံးပဲမင်္ဂလာပါဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ sales ပဲဖြစ်ပါတယ်ဒါတို့သမီးတို့ sales ကိုကြားဘူးကြမှာပေါ့နော် sales ဆိုတာကခြေတို့တက်ရှိတွေကိုဖွဲ့စည်းပေးထားတဲ့ပစ္စည်းလေးတစ်ခုပဲပြောရမယ်ဆိုရင်ခြေတို့လူသားတွေရောအိမ်မှာရှိတဲ့ခွေးလေးတွေအကြောင်းလေးတွေကိုအဲ့ဒါအပြင်အပင်တွေကိုဒါတွေပဲမဟုတ်သေးဘူးနောက်ထပ်ဘက်တီးရီးယားတွေကိုလည်းဒီ sales နဲ့ပဲဖွဲ့စည်းပေးထားတာပဲဆိုတော့ဒီနေ့လက်ချာလေးမှာ sales အကြောင်းလေးကိုအသေးစိတ်ပြောပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ခြေနဲ့အတူတူလေ့လာကြည့်ကြည့်ရအောင်ပထမအဦးဆုံးကတော့ SARS ရဲ့ definition လေးကိုကြည့်ကြမယ်ပေါ့နော် SARS ဒီ smallest unit of life life ဆိုတာကဒီမှာဘဝကိုပြောတာမဟုတ်ဘူးသက်ရှိကိုပြောတာ smallest unit of life ဆိုတော့ SARS ဆိုတာကသက်ရှိတည်းရဲ့အသေးငယ်ဆုံးသောပစ္စည်းလေးတစ်ခုပဲဆိုတာကိုပြောလိုက်တာကဲဒါဆိုရင်ဒီဆာလေးကိုဘယ်လိုမျိုးဖွဲ့စည်းတည်ဆောက်ပေးထားလဲဆိုတာကိုဆက်ပြီးတော့ကြည့်ကြည့်မယ်ဒီမှာဆိုရင် basic cell structure ဆိုတာကိုတွေ့လိုက်မယ် structure ဆိုတာကဖွဲ့စည်းတည်ဆောက်ပုံကိုပြောတာ basic cell structure ဆိုတော့ကဒီ cell တစ်ခုမှာပါကိုပါရမယ်အခြေခံကျသောပစ္စည်းလေးပေါ့ဆိုတော့ကျေလို့ဆက်ပြီးဖတ်ကြည့်မယ်ဆိုရင် all cells have cell membrane cytoplasm ribosome genetic material ဆိုတာကိုတွေ့လိမ့်မယ်ဒါဆိုရင်ဒီမှာက all cells ဆိုရင်ညွှန်းထားတာဖြစ်တဲ့အတွက်မလို့ cell တိုင်းဒီပစ္စည်းလေးကိုပါကိုပါရမယ်ပေါ့ဆိုတော့ဒီပစ္စည်းလေးတွေကဘယ်လိုပုံစံရှိကြလဲဆိုတာကိုဆက်ပြီးတော့ကြည့်ကြည့်မယ်ဒီပုံလေးမှာဆိုရင်ဒီ cell တစ်ခုရဲ့ပစ္စည်းပုံစံလေးတွေကိုတွေ့ရမှာပဲဖြစ်ပါတယ်အရင်ဆုံးကျေလို့ဒီ label လေးကိုကြည့်ရအောင် cytoplasm cytoplasm ခါကြတော့ဘာနဲ့တူတယ်လို့ပြောရမှာလဲဆိုရင်သူကလေအဲကျေတို့ဒီကြက်ဥရဲ့အကာပိုင်းနဲ့တူတယ်ပေါ့နော်အဲ့လိုမျိုးအရေးကျဲကျဲပေါ့အဲ့လိုပေါ့အဲ့လိုပုံစံလေးနဲ့သူကတူတယ်ဆိုတော့သူ့ကိုစာအုပ်ဒီထဲမှာဆိုရင် watery cytoplasm လို့လည်းရှင်းညွှန်းထားတယ်ပေါ့နော်ကဲအဲ့တော့ဆိုရင်ကျေတို့ဒီ cytoplasm လေးအကြောင်းတော့တည်သွားမယ်ကဲဒါဆိုရင်နောက်ပေါ့ကတော့ cell membrane လေးကိုကြည့်မယ် cell membrane ခါကြတော့ membrane ကတော့မြန်မာလိုဆိုအမေပါပေါ့သူကဘာနဲ့စင်တူလဲဆိုရင်ကျေတို့ကြက်ဥပေါ့နော်ဒီကြက်ဥအခွန်ကိုခွာလိုက်ပြီးဆိုရင်ကျေတို့ထပ်ပြီးမြင်ရတဲ့အလွှာပါပါလေးပေါ့သူကအဲ့ဒါလေးနဲ့စင်တယ်နောက်ခုခါကြတော့ ribosome ဆိုတာကိုတွေ့လိုက်မယ်။ ribosome ကတော့တအားတို့သမီးတို့မြင်တဲ့အတိုင်းပဲဒီမှာသူကအလုံးသေးသေးလေးတွေပေါ့နော်။သူကအစိအစံလိုပုံစံလေး small grain cell လေးပေါ့။နောက်ခုခါကြတော့ဒီ label လေးပေါ့။ဒီ label လေးမှာဆိုရင် chromosome ဆိုတာကိုရေးထားပါတယ်။ဒီ label လေးကိုကျုပ်ဒီတိုင်းလေးလိုက်ကြည့်မယ်ပေါ့။ဒီများလေးတိုင်းပဲလိုက်ကြည့်မယ်။သူကြတော့ခွေခေါက်နေတဲ့အချောင်းလေးပုံစံပေါ့နော်။ဆိုတော့ဒီအချောင်းလေးကိုကျေရော chromosome လို့ခေါ်တယ်။ဆိုတော့ကျွန်တော်က all cells have ဆိုတဲ့စကားလုံးလေးကိုပြန်ကြည့်မယ်။ cell membrane, cytoplasm, ribosome ဒီသုံးခုလုံးကိုကျွန်တော်အတိအကျတွေ့သွားပြီ။ကြည့်အဲ့ဆိုရင်ဒီ genetic material ကကောဗမာလေ။ genetic material ကဘာကိုရည်ညွှန်းချင်တာလဲဆိုရင်သူကမျိုးမျိုးပြီးစားနဲ့စိုင်သောပစ္စည်းတွေကိုရည်ညွှန်းချင်တာ။ဆိုတော့ဒီ genetic material ဒီဘယ်ထဲမှာရှိလဲဆိုတော့ကခုနက label လေးဖြစ်တဲ့ဒီ chromosome လေးထဲမှာရှိတာ။ဆိုတော့ဒီ chromosome တွေထဲမှာ genetic material ရှိရဲဆိုတော့ကဒီ cell လေးဒီ basic cell structure ၄ခုလုံးအပြည့်အဝစပြီးတော့ပါသွားပြီ။ဒါဆိုရင်ဒီလိုမျိုး basic cell structure ၄ခုလုံးအပြည့်အဝပါပြီးတော့စတင်ပေါ်ပေါက်ခဲ့တဲ့ရှေးဦးသက်ရှိရေပေါ့။သူတို့ကိုဘယ်လိုခေါ်လဲဆိုရင် prokaryote လို့ခေါ်တယ်။ pro ဆိုတာကရှေးကျတာကိုပြောတာ။ဆိုတော့ကဒီလိုမျိုးရှေးဦးသက်ရှိလေးတွေပေါ်ပေါက်လာတဲ့အထဲမှာဆိုရင် enzyme အနေနဲ့ပြောမယ်ဆို bacteria လေးတွေလည်းပါတယ်။ဆိုတော့ဒီလိုမျိုး prokaryote တွေပေါ်ပေါက်ပြီးရဲ့နောက်မှာဆိုရင်သူထက်အဆင့်မြင့်သောသက်ရှိတွေဇာတိုက်ပေါ်ပေါက်လာခဲ့ကြရဲ့ပေါ့ဆိုတော့အဲ့ဒီအကြောင်းလေးတွေကိုဆက်ပြီးတော့ကြည့်ကြည့်ရအောင်ဒီမှာဆိုရင် eukaryote လို့ခေါ်တဲ့စကလုံးလေးကိုတွေ့ပါလိမ့်မယ်ဒါလေးကတော့အဆင့်မြင့်တဲ့သက်ရှိတွေကိုပြောတာခုနက prokaryote ဖြစ်တဲ့ရှေးအကျဆုံးသက်ရှိတွေ basic cell structure ၄ခုပဲပါတဲ့အကောင်လေးတွေဖြစ်ပြီးသွားတော့ဒီလိုမျိုး eukaryote တွေဇာတိုက်ပေါ်ပေါက်လာခဲ့တယ်ဆိုတော့ eukaryote ထဲမှာဆိုရင် enzyme အနေနဲ့ဆို plant cells တွေ animal cells တွေပါမှာပေါ့ဒါဆိုရင်ကျတို့ဒီပုံလေးထဲမှာပြန်ပြီးတော့ check လုပ်ရမှာက basic cell structure လေးကိုပါလားဆိုတာပြန် check လုပ်ရမယ် cytoplasm ပါတယ် cell membrane ပါတယ် ribosome ပါတယ်ဒါဆိုရင်ဒီကျတို့ခုနကတွေ့ခဲ့တဲ့ chromosome genetic material အဲ့ဒါတွေကပေါ့အဲ့ဒါတွေကတော့ဒီ highlight ပေးထားတဲ့ label လေးထဲမှာရှိနေကြတာပါအဲ့ဒါလေးကတော့ nucleus ထဲမှာရှိနေကြတာဒီ nucleus လို့ခေါ်တဲ့ဒီခန်းရောင်အလုံးလေးတဲ့ပေါ့ဒီအလုံးလေးထဲမှာ chromosome တွေကိုခွေခေါက်ပြီးတင်ထားတယ်အဲ့ chromosome ထဲမှာတစ်ဖန် genetic material တွေကိုတင်ထားတာပဲ
ဆိုတော့ဒါတို့သမီးတို့ဒီမှာဆိုရင်အနည်းချင်းမြင်ပြီးလိမ့်မယ်ပေါ့နော်သူကြတော့ basic cell structure 4ခုအပြင်တခြားသော structure တွေပါဖွဲ့စည်းပါဝင်နေရအောင်တွေ့လိမ့်မယ်ဒါဟာဘာဖြစ်လို့လဲဆိုရင်အဆင်းရင်နာနဲ့အများသူတို့ရဲ့ structure တွေအရဆိုရင်ပိုပြီးတော့များလာမယ်ပိုပြီးတော့ complex ဖြစ်လာမယ်ဆိုတော့ခြေတို့သိထားမှာကကြတော့အသေးချာသိထားမှာက basic cell structure 4ခုကိုတော့အသေးချာသိထားပါမယ်။ပြန်ပြောရမယ်ဆိုရင် cell membrane, cytoplasm, ribosome နဲ့ genetic material တို့ပဲဖြစ်ပါတယ်။ကြည့်ဒါဆိုရင်ခြေတို့ပြန်ပြီးကြည့်ရအောင်။ဆိုတော့ဒီပုံလေးကတော့ပြန်ပြီးတော့နှိုင်းရှင်ပြီးဖော်ပြထားတာဖြစ်ပါတယ်။ဒါတွေကတော့ prokaryote, inseminate နဲ့ဆို bacteria တွေပါမယ်။ဒီဘက်မှာဆိုရင် eukaryote, inseminate နဲ့ဆိုရင် plant cells တို့ animal cells တို့ပါပါမယ်။ဆိုတော့ဒါလေးကတော့ပြန်ပြီး recap သဘောမျိုးနဲ့ပြန်ပေးထားတာပေါ့နော်ကျေတို့ပြန်ကြည့်ရမယ်ဆိုရင်ဒီ prokaryote အုပ်စုထဲမှာခါကြတော့ nucleus ဆိုခေါ်တဲ့အလုံးလေးကျေတို့မပြင်ခဲ့ဘူးဆိုတော့ဒုဗိမဲ့သူ့ထဲမှာခွေခေါက်နေတဲ့အချောင်းလေးဖြစ်တဲ့ single chromosome လေးတော့ပါတယ်ကဲဒီ eukaryote အုပ်စုမှာခါကြတော့ nucleus စပြီးပါလာပြီအဲ့ nucleus ထဲမှာ chromosome မျိုးခွေပြီးတင်ထားတယ်အဲ့ chromosome ထဲမှာ genetic material တွေကိုတင်ထားတာပဲဆိုတော့ကျေတို့ဒီ cells တစ်ခုရဲ့ပေါ့နော်ဒီ basic cell structure 4ခုရဲ့ပုံစံမျိုးကိုသိပြီးသွားတဲ့နောက်မှာဒီ basic cell structure တွေကဘာလုပ်ကြမှာလဲဆိုတာကိုဘယ်လိုအလုပ်တွေလုပ်မှာလဲပေါ့ဘယ်လိုအလုပ်တွေလုပ်မှာလဲဆိုတာကိုဆက်ပြီးတော့ကြည့်ကြည့်ရအောင်အဲ့ဒါလေးကိုတော့ function cell parcel cell ဆိုတဲ့ခေါင်းစဉ်အောက်မှာပြောပေးထားပါဗျ function ဆိုတာကအလုပ်ကိုပြောတာပါဆိုတော့ cell membrane ကဘာလုပ်ပေးလဲ control some material that enter and leave the cell material ဆိုတာကပစ္စည်းတွေကိုပြောတာဒီပစ္စည်းတွေဟာဆိုရင်ဒီ cell တွေကိုအဝင်အထွက်တွေကို control လုပ်ပေးထားတာကဒီ cell membrane လို့ခေါ်တဲ့အမေပါအလွှာပါလေးရပေါ့ तू ကတော့ control လုပ်ပေးတယ်ဘယ် material တွေကိုပေးဖြတ်မယ်ဘယ် material ကိုပေးဖြတ်ဘူးဒီလိုပုံစံလေးတွေ तू က control လုပ်ပေးတာပေါ့နောက်တစ်ခါကျတော့ cytoplasm ဒီ cytoplasm မှာခါကျတော့ in which အဲ့ဒီအထင်းမှာ cell pass cell ထဲမှာပါဝင်တဲ့အစိတ်ပိုင်းတွေပေါ့ခုနကရှင်တို့မြင်ခဲ့တဲ့ ribosome တို့အလုံးလေးတွေ chromosome တို့ခွေခေါက်နေတဲ့အချောင်းလေးတွေပေါ့ဒီ cell pass တွေကိုပြောတာအဲ့ဒါတွေက are suspended တဲ့ဘောလုံးပေါ်နေကြတယ်ပေါ့ကြတာဆိုရင်ဒီကျဲဒါလေးကိုပြောခဲ့တာကကျုပ်ရဲ့အကာလေးထဲမှာပေါ့ဒီအကာလေးထဲမှာချုပ်သော cell pass တွေကဘောလုံးလေးပေါ်နေကြတယ်ပေါ့ဒီလိုလေးမြင်လိုက်နောက်ခုခါကျတော့ ribosome ribosome ခါကျတော့သူဒီအလုံးလုံးတိတိလေးပေါ့နော်အစိတ်ဆံလိုပုံစံလေးပဲသူကျတော့ဝဲအဲ့ဒီနေရာမှာ protein စာမိတ် protein တွေကိုပြုလုပ်ပေးတယ်ကဲဒါဆိုရင်ဒီ chromosome ကပေါ့ chromosome ထဲမှာပေါ့ကျေတို့သိပြီးသားဖြစ်တဲ့ genetic material တွေပါဝင်ကြတယ်ဒါလေးတွေကတော့ parts of cells ရဲ့ function တွေပဲဖြစ်ပါတယ်ကဲအဲ့ဒါဆိုရင်တအားမျိုးဒီအထိမှာ basic cell structure ရဲ့ပုံစံဒီအပြင်ဒီ basic cell structure ရဲ့ function ကိုလည်းသိရှိသွားပြီဖြစ်ပါတယ်။ကဲဒါဆိုရင်ခြေတို့နောက်ထပ် topic လေးကိုတက်ကြည့်ရအောင်။ဒီ topic လေးကတော့ cell theory အကြောင်းပဲဖြစ်ပါတယ်။ကဲဒါလေးကတော့ scientist တွေက cell စီအကြောင်းကို theory ပြန်ပြီးတော့ထုတ်ထားတာပေါ့နော်။သူတို့တွေလေ့လာရှာဖွေမှုတွေပြုလုပ်ပြီးတော့ cell theory လေးကိုထုတ်ထားပြရဖြစ်ပါတယ်။ကဲဒါဆိုနံပါတ်1ချက်ကကြတော့ all living things are composed of cells living sorry ဒီမှာတော့ living organism လို့ရေးထားရပေါ့နော် organism ဆိုတာကပြောရမယ်ဆိုရင်သက်ရှိတယ်ကိုပြောတာပဲဆိုတော့သက်ရှိမှန်ပြီဆိုတာနဲ့သူတို့ကို sense နဲ့ပဲဖွဲ့စည်းတိစောက်ပေးရမယ်ပေါ့ဆိုတော့ကျေတို့ဒီဥစ္စာလေးကိုလည်းပထမဦးဆုံး slide မှာ definition လေးပြောခဲ့တယ် cells တွေဟာဆိုရင် smallest units of life ဖြစ်တယ်လို့ပြောခဲ့တယ်ဒီမှာလည်းလိုပဲ living organism ဖြစ်တဲ့သက်ရှိဖြစ်ပြီးဆိုတာနဲ့ cells နဲ့ပဲဖွဲ့စည်းတိစောက်ပေးရမယ်ကဲနံပါတ်1ကလည်းနံပါတ်1 check ကလေးကိုပြန်ပြီးတော့ကိုးကားပြီးပြောထားတာပဲ cells တွေဟာဆိုရင် basis units of organism သက်ရှိတည်းရဲ့အခြေခံကြတဲ့ပစ္စည်းလေးတစ်ခုဆိုတော့ဒီ cells တွေကဘယ်ကနေဖြစ်တည်လာကြတာလဲဒါလေးကိုနံပါတ်3 check မှာကြည့်ပေးပါ cells တွေဟာဆိုရင် arise from pre-existing cell pre-existing cell ဆိုတာကငိုရှိပြီးသား cells ကိုပြောတာကျတို့လူသားတွေရဲ့ cells ကလည်းငိုရှိပြီးသားလူသားတွေရဲ့ cells ကနေဖြစ်တည်လာကြတာပဲခွေးလေးတွေအကြောင်းကြီးရဲ့ cells ကလည်းငိုရှိပြီးသားခွေးလေးတွေအကြောင်းကြီးတွေရဲ့ cells ကနေပဲဖြစ်တည်လာကြတာပဲဒါလေးကတော့ cell theory ပဲဖြစ်ပါတယ် scientist တွေကအချိန်ချင်းအခါခါလေ့လာပြီးတော့ဒီ theory လေးကိုထုတ်ထားတာဖြစ်ပါတယ် living things မှန်ပြီဆိုတာနဲ့ cell ဆိုတာရှိရမယ် cell စီဒီ living things ကိုတိစောက်ပေးထားတာဒီ cell စီစီငါကိုရှိပြီးသား cell စီကလည်းဖြစ်တည်လာကြပြီဆိုတော့ဒါလေးကတော့ zero စာလေးနဲ့ပဲပြန်ပြီးပြောထားတာပေါ့နော်ခဏက3ချက်ကိုပဲပြောထားတာပါဒီမှာ highlight ပေးထားတဲ့အကြောင်းအရာလေးကိုကြည့်မယ်ဆိုရင် virus is not a living thing since it does not have the cell state ဒါလေးကတော့ဒီ
ဥပမာလေးတစ်ပြီးပေးထားတာပေါ့နော်ကျတို့ဘီဗိုင်းရပ်စ်ခါကြတော့ဘက်တီးရီးယားနဲ့မတူဘူးတို့ခါကြတော့ဆာ့စ်ကိုမတက်မှတ်ဘူးပေါ့နော်ကျတို့ကဘက်တီးရီးယားဆိုရင်တော့ဆာ့စ်ကိုတက်မှတ်တယ်ဒီဗိုင်းရပ်စ်ဆိုရင်ဆာ့စ်ကိုမတက်မှတ်ဘူးဆိုတော့ဒီမှာရေးထားတဲ့အတိုင်းပဲသူ့စီမှာဆဲလ်မပါလို့အနည်းငယ်လေးအတိအကျပြောရမယ်ဆိုရင်ကျတို့ခုနကသိရှိခဲ့တာတော့ basic cell structure 4ခုပေါ့အဲ့ဒီ4ခုလုံးကအပြည့်အစုံကဒီဗိုင်းရပ်စ်ထဲမှာမပါတာအဲ့ဒါကြောင့်မလို့ virus ကို living things အဖြစ်သတ်မှတ်လို့မရပါဘူးဆိုတော့ဒီနေ့ပြပြပေးသွားတဲ့အကြောင်းအရာလေးတွေမှာဆိုရင်ကျွန်တော် Celsius definition လေးပြောသွားရဲဒီ basic cell structure 4ခုအပြင်တို့ရဲ့ function တွေလည်းပြောခဲ့ပါတယ်အဲ့ဒါအပြင် cell theory လေးအကြောင်းလည်းပြောခဲ့ပေးပါတယ်ဆိုတော့ဒီနေ့ဗီဒီယိုလေးကိုအားလုံးနားလည်မယ်လို့ယုံကြည်ပါတယ်ဒီလိုဗီဒီယိုပေါင်းများစွာကိုတင်ပြပေးသွားမှာဖြစ်တဲ့အတွက်မလို့ Innovative Education ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးထားဖို့အတွက်ဖိတ်ခေါ်လိုပါတယ်အားလုံးပဲပိုင်ပိုင်ပါ